ဒါကတော့ကျွန်တော်တို့နိုင်ငံမှာမတွေ့ဘူးရဲ့ငါဖာနီးတဲ့မျိုးပဲဖြစ်ပါတယ်ကျွန်တော်မြင်မှုသမျှထဲမှာလည်းတကယ်ကိုအကျဉ်းဆုံးငါဖာနီးပါတယ်တကားတဲ့နှစ်ယောက်ဟာပိုက်ကွန်ကျိုးတွေကိုကင်ပြီးရနေတဲ့ပင်လေပင်လဲကိုတန်းခုန်ချလိုက်ကြပါတယ်မောင်းနေတဲ့ဆက်လျက်အရှင်ကြောင့်သူတို့ဟာရုတ်တရက်ဆိုသလိုပေပေါင်းရာကြီးတဲ့အကွာကိုလွင့်ဆင်းသွားကြပါတယ်တချိန်တည်းမှာပဲအေးရမပိုက်ကွန်ကြီးဟာပင်လေကြီးအောက်ထဲကိုနှဆိုင်စွာဆွဲချခြင်းခံလိုက်ရပါတယ်ဒါပေမဲ့ဒီလိုယူဆွတ်ပုံရတဲ့လွန်ရဟာတီရီလန်ကာတကာတဲ့တွေတော့နေ့စဉ်အလုပ်တစ်ခုတာဖြစ်ပါတယ်ဒါဟာတာမန်ငါးဖမ်းတာမျိုးမဟုတ်ပါဘူးအကြီးစားနဲ့ထိရောက်မှုအမြင့်ဆုံးစီးဝါးထိငါးဖမ်းနည်းဖြစ်ပါတယ်အမှုထမ်းတွေကပိုက်ကွန်ကိုပြစ်ချနေချိန်မှာကပတိန်ကနားအုပ်စုရှိတဲ့နေရာကိုလှေနဲ့ပတ်မုံပါတယ်ဆက်လေတပတ်ပတ်ပြီးတဲ့အခါမှာတော့အလျားမီတာ1000ကျော်ရှိတဲ့ပိုက်ကွန်ကြီးဟာရေထဲမှာအပြည့်အဝရောက်ရှိသွားပါပြီအစီအစဉ်တိုင်းတာအောင်မြင်မယ်ဆိုရင်ကပတိန်ဟာဒေါ်လာတောင်းချီဝင်ငွေရရှိနိုင်ပါတယ်ပိုက်ကွန်ကိုကျင်းလိုက်တဲ့အခါမှာတော့လွတ်မြောက်ဖို့ကြိုးစားနေတဲ့ငါးတဲ့ကြောင့်ရေပြင်းတစ်ခုလုံးပွက်လော်ရိုက်သွားတာကိုမြင်တွေ့ရမှာပါနောက်ဆုံးမှာတော့ပိုက်ခွန်ဟာရေပေါ်ကိုတက်လာပြီးတက်လုံးစားလို့မကုန်နိုင်တော့အောင်များပြားတဲ့ငါးအုပ်ကြီးကိုတွေ့ရပါတော့တယ်။အဲ့ဒီပိုက်ခွန်ကိုဒီတိုင်းဆွဲတင်လို့မရပါဘူး။မဟုတ်ရင်ပိုက်ခွန်ကဲသွားပါလိမ့်မယ်။ဒါကြောင့်ဒငါဆယ်ရီဟာငါးဒီကိုတကောင်းချင်းစီလှေပေါ်တင်ကြရပါတယ်။တင်ရေမျက်နှာပြင်ပေါ်မှာမြင်နေရတာဟာစုစုပေါင်းပမာဏရဲ့အစိတ်ပိုင်းအနှဲမြင်များတာရှိပါသေးတယ်။ဖမ်းမိတဲ့ငါးအများစုဟာရေအောက်မှာရှိနေစေဖြစ်ပြီးအလွန်များပြားလွန်းတာကြောင့်တဲဆောင်ဖို့အတွက်လှေငယ်လေးအတော်များများတောင်လိုအပ်ပါတယ်။ကဲအခုမေဟုံကတော့ဒါဘာငါးဖမ်းနည်းလဲဆိုတာသင်သိပါသလား။သိရင် comment မှာရေးပေးခဲ့